မေတ္တာသစ္စာဓာတ်မရှိဘဲနဲ့အများအတွက်ကြိုးစားခြင်းနဲ့စိတ်မရှိဘဲနဲ့လမ်းကြောင်းလွဲနေသမျှဆရာထက်ပြလိုက်တဲ့ဟာတလွဲပဲဖြစ်မှာအဲ့အတွက်ဆရာကလမ်းကြောင်းမှန်အောင်ရင်ပြရတယ်ပြီးမှကဲဒီလမ်းကိုတော့လျှောက်ကြဒီအတွက်လှုပ်ကြဆိုတော့မှသူ့အတွက်ကရည်ရွယ်ချက်နဲ့လှုပ်မှာတုံးနည်းမှမဟုတ်ရင်ဒီ intention ကမရှိသမျှဟိုပေါ့စေတနာလို့ခေါ်တယ်အလုံးလုံးရင်စေတနာကိုအရင်ထည့်ရစေတနာကကံကိုကောင်းစေတာစစ်မှန်တဲ့စိတ်စေတနာမမှန်ဘဲနဲ့လှုပ်သမျှစီးပွားခဏလေးပြန်ပြက်လောက်ကြိုက်တဲ့လောက်လောက်ကြိုက်တဲ့လောက်ရှာစိတ်စေတနာမမှန်ရင်၃နှစ်လောက်အဲ့စီးပွားပြန်ပြက်ထားပဲမိသားစုလည်းပြန်ဒုက္ခရောက်မှာပါဒုက္ခရောက်မှာเนาะဒီလောတွေကိုကောင်းကောင်းနားမလည်ရင်တော့ရတဲ့ခဏပဲမတည်မြဲဘူးပေါ့အဲ့တော့ဆင်းရတော့ဒါလမ်းကြောင်းမှောင်ရင်းတင်တယ်လမ်းကြောင်းမှောင်ရောက်တော့ရောက်အောင်ရှောက်မယ်အခုဒါစရှောက်ဘယ်လိုရှောက်မလဲเนาะအဲ့တော့ fight and နဲ့ရှောက်ပါမယ်ရာခိုင်နှုန်းတရားရှိတယ်စီးပွားရေးအောင်မြင်ဖို့အတွက်ရာခိုင်နှုန်းတရားပေါင်းမှာအောင်တယ်စာမွေးပွဲလိုပဲသူကစီးပွားရေးကကို့အစ်စ်နေတာတခါနဲ့ဆရာမကြီးကစီဝိုင်းဆရာဆရာမကြီးမာစတာကြီးကကို့အစ်စ်နေတာဒီကောင်စီဝိုင်းအရှင်နေဘလို့လဲလူတွေတော့အမှတ်ပေးနေတာတော့အမှတ်ပေးနေတာမာစတာကြီးကနော်စီဝိုင်းအရှင်သခင်ကြီးကအဲ့တော့ဒီစီဝိုင်းအရှင်သခင်ကသူပိုင်တဲ့အချက်၅ချက်ရှိဘစ်စနမာစတာကြီးဒီစီဝိုင်းအရှင်သခင်အောင်ပွဲခံဖို့ဆိုရင်ကိုကဒီ၅ချက်တော့ဘာသာရကြီးကိုအောင်မရဖိုင်ဝမ်ဘာသာရကြီး၅ခုဂုံလူထွက်အောင်မရ၁ဘာသာမန်လူလို့ခေါ်တော့ဘာသာရဲ့ကြီးအောင်ရမယ်ဟုတ်တယ်ဆယ်နှစ်တက်တုန်းကတော့မှတခါတည်းမနေ့၄နာရီထတခါတည်းဟိုဟာဖတ်ကြတာဒီအတော်နဲ့ဖတ်လောက်ပါလားကိုစီးပွားရေးပဲဆယ်နှစ်နဲ့ပိုအားဆိုင်ရလူတချို့စဉ်းစားလိုက်တကူဆယ်နှစ်လောက်တော့ရိရမရှိဘူးစီးပွားရေးအောင်မြင်ဖို့ကသွားညနေချိန်သွားတယ်ယုံလှုပ်ချိန်ထလှုပ်လိုက်တယ်အောင်မယ်ဟိုဆယ်နှစ်လို့ဘာသာရဲ့လေးဘဝအချုပ်ကွေးသေးသေးလေးတောင်မှဒီလောက်တယုံယုံနဲ့ကြိုးစားရင်ကိုဘဝရေးရကိုမိသားစုရေးရကိုပတ်ဝန်းကျင်ကိုကြီးမဲ့အရာကိုဆရာသမားတွေကိုပြန်ကျေးဇူးဆက်မဲ့ဒီ business ကိုဘာကြောင့်ဆယ်တန်းလောက်အောင်မဆက်ရအောင်အဲ့ဒါကိုရဲ့ဝရိယတွေပြန်ပြီးတော့စစ်စေခြင်းနဲ့စစ်ကြည့်နော်အားနေတယ်နော်တချို့ business လုပ်တဲ့အရာတွေမှာတခါနဲ့လူငယ်တွေအောင်မြင်ခြင်းနဲ့ပြောတာဝရိယအားနေတယ်လူငယ်တွေဟာကြိုးစားမယ်ဒီလိုမျိုးဆရာကဆယ်တန်းလို့မနဲ့စောကြီးတွေထဟုတ်ပါဟုတ်ပြီနော်အဲ့လိုလုပ်ရင်အောင်တယ်အဲ့ business ကအောင်ကိုအောင်ရမယ်ဒါနံပါတ်1ကမန်းလို့ခေါ်တော့ဘာသာရေးအောင်ရမယ်လူဘာသာရဲ့အောင်မြင်လူတွေမှာအများကြီးပဲကိုယ်လည်းပဲကိုကကုမ္ပဏီတစ်ခုထောင်းမယ်ဆိုရင် MD ဆိုရင် manager ရှိမယ် supervisor တွေရှိမယ်ဖောက်သည်တွေရှိမယ်ဟာ client တွေရှိမယ်ကိုယ်စားလှယ်တော်တွေရှိမယ်လူမျိုးစုံနဲ့အဆင်ပြေအောင်ဆက်ဆံတခါတည်းပြောဆိုကောင်းအောင်မေတ္တာထားပြီးတော့လူတွေနဲ့ပေါင်းသင်းဆက်ဆံပူးပေါင်းဆောင်ရွက်ပြီးတော့ဟောအဲ့လူဘာသာရဲ့ကိုနံပါတ်1အောင်ရမယ်ဒါဆို20အောင်မှပေးတယ်မင်း20အောင်ပေးတယ်ဒါမှမအောင်သေးဘူးဟိုမှာပတ်စံလာပြီဟုတ်ပြီနော်ဒါဆရုပ်ဖိုင်ရင်ဝမ်းသည်စာမွေးပွဲလိုတစ်ခုကိုမြင်ကြည့်ပါ business master လို့ခေါ်တဲ့အရှင်သခင်ကြီးကနှစ်တိုင်းစစ်နေပါတယ်။ तू ကတော့အသက်ငယ်တယ်ကြီးတယ်ဗတာနာမထားဘူး။ तू အမှတ်ပြင်အောင်ပေးမှာပဲ။မင်းငငယ်ပဲလှုပ်လှုပ်မတ်စုကပတ်အသက်30ကျော်အောင်မြင်လဲပဲ။အေးမင်းကိုဘီလီယံနာတင်မှာပဲ။ဟိုမှာအသက်9ဆောမအောင်မြင်လဲပဲမင်းကိုစင်ရသားခံမှာပဲ။စင်ရသားအဖြစ်အဲ့တော့ तू ကတော့ညှက်တာ။လှုပ်ရင်လှုပ်တဲ့လျောက် तू ကတော့စာမွေးတင်ပေးမယ်။ဂုံထုထွက်ပေးမယ်။အဲ့တော့လှုပ်ဖို့ပဲလိုတယ်။ကံကောင်းအောင်ကံကောင်းအောင်လှုပ်ဖို့နော်ဆရာအနေနဲ့တော့ကံဆိုတာအလုတ်လို့ခံယူထားတယ်အဲ့အတွက်စီးပွားရေးကံကောင်းဖို့အတွက်ဆိုရင်အလုတ်လုတ်ကြမှာရနှစ်ကမန်းနေပတ်စံရှာပတ်စံဘလို့ရှာရမလဲဖောက်တယ်ရှာပတ်စံရှာမယ်ဟိုမှာရှယ်ယာရှယ်ယာလည်းပတ်စံနေရှိတယ်ရှာမှာဟိုမှာနိုင်ငံခြားလည်းရင်းမြစ်မြုံနယ်မှုရှယ်ယာတွေရှိတယ်ရှာမယ်ပေါ့ join ban ရှာကိုယ်ကုမ္ပဏီနဲ့ပေါင်းစပ်မဲ့သူတွေလည်းရှိမယ်ရှာမယ်ပေါ့အကျိုးတူပေးမဲ့ကိုယ်စားလှယ်တွေရာလည်း तू ကသူ့ရဲ့ network တွေစိုက်မယ်နော် तू ရဲ့အဲဥပမာ sign တွေစိုက်မယ်ကိုယ်အနေနဲ့ပစ္စည်းစိုက်မယ်ကြည့် तू နဲ့အကျိုးတူရောင်းမယ်ဒါအားလုံးကပတ်စံပတ်စံဆိုတာပေါင်းမှာပေါင်းလာရေလိုပေါ့ပင်လေပြင်းဖြန့်ရှားလိုက်မြစ်တွေအားလုံးကဖြန့်ရှားလိုက်တဲ့အခါပတ်စံတွေများလာအဲ့သဘောပဲရေတွေများလာတယ်ဆိုတာပင်လေပြင်းကဖြန့်ရှားလို့အဲ့တော့ဆရုကငွေများကျင်နေဆိုရင်လူမျိုးစုံနဲ့ပတ်စံကိုပူပေါင်းတဲ့အဲ့တော့ဒါဆိုရင်ပူပေါင်းအဲ့ပူပေါင်းရင်40အောင်မြင်โอเคလူတွေအများကြီးနဲ့လည်းရတယ်ငွေအများကြီးကိုလည်းသူလက်ပတ်နိုင်ပြီဒါဆိုရင် material တွေအများကြီးထုတ်လို့ဝင်ဆောင်နိုင်ပြီစာယုံတွေထောင်းနိုင်ပြီကုမ္ပဏီတွေထူထောင်နိုင်ပြီရန်ကုန်မန္တလေးတခါတဲ့တနင်္ဂနွေခွဲနိုင်မတီရီယယ်တွေထုတ်ကုန်တွေအများကြီးပွားလုံနိုင်အများကြီးအများကြီးအောင်မြင်များများထုတ်နိုင်ပြီပတ်စံတွေရလာပြီလူတွေကလည်းများများဆိုတော့ဟာကို့မတီရီယယ်တွေများများထုတ်ပေးနိုင်မတီရီယယ်တွေတခါတဲ့ထုတ်လို့ဝန်ဆောင်ရောင်းချလူတရာလောက်နဲ့အလုပ်ကြီးအကင်ဖြစ်လာဒါဆိုရင်နဲ့60ဆိုင်လောက်အောင်မြင်ပြီမားကတ်ကလည်းဒီလိုပဲခါတဲ့ရန်ကုန်ကနေမန္တလေးအောင်မြင်အောင်မြင်တော့တနင်္ဂနွေဟိုတောင်ကြီးဟိုအောက်တဝဲပိတ်ကမကြံဘူး market တနိုင်ငံလုံး market ကိုရရသွားတယ်အောင်မြင်သွားတယ်အောင်မြင်သွား
အဲ့တော့အဲ့ဒီ၄ချက်ပေါင်းပြီးတော့မှ mission နဲ့ဟာမင်းတို့ရည်မှန်းချက်တစ်ခုအောင်မြင်တယ်တော်တယ်ခုံးထူပေးတာအဲ့ဒါ mission ပဲစီးပွားရေး mission လို့ပြောရင်ဒီအညွှန်းကိန်းတွေကိုအောင်မြင်အောင်လုပ်တဲ့ mission စီးပွားရေးရဲ့အောင်မြင်ရေးရည်မှန်းချက်ပန်းနိုင်ကိုခီးဆောင်ဥဆောင်ချိုးပန်းကြတဲ့ခေါင်းဆောင်တို့သည်လူပေါင်းများစွာငွေပေါင်းများစွာပစ္စည်းထုတ်လုပ်ဝန်ဆောင်မှုပေါင်းများစွာတနိုင်ငံလုံးဈေးကွက်ပေါင်းများစွာကိုရည်မှန်းချက်တစ်ခုအောင်မြင်ရေးအတွက်အလုပ်လုပ်ကြအဲ့တော့စစ်ကြည့်မယ်ဆရာကပြောတာ fight and one ဒီအောင်မြင်လားမအောင်မြင်လားရှေ့ရှေ့လူတွေ ਨੇ စစ်ကြည့်ဂျမ်းမသူ့ရဲ့ vision 1 trillion vision Alibaba 1 trillion เนาะ 1 trillion 1 million เนาะ 1 million 1 billion ดอลลาร์ဆိုတော့တော်တော်မြင့်နော် 1 trillion ဆိုတော့အမြင့်ဆုံးလူတိုင်းလူတိုင်းတော်တော်များများမရှာနိုင်တဲ့ငွေအဲ့ဒါဂျမ်းမရှာလူပေါင်းသသိန်းဝန်ထမ်းသသိန်းခန့်တကဘာလုံး market ကြည့်ပေါ့ဆရာပြောတဲ့လူအရေးအတွက်ကငွေအရေးအတွက်ကဟုတ်ကုန်ဝင်ဆောင်မှုရေးအတွက် market တကဘာလုံးရေးအတွက် ਨੇ သူ့ mission ဘာကြောင့်မောင်းမြင်ရမှာအဲ့ဒါအောင်မြင်တဲ့သူတယောက်ဒီဒီအညွှန်းကိန်း၅ခုလုံးဝ fully ပြည့်အဲ့ဒါ business success အောင်မြင်တဲ့ခေါင်းဆောင်တို့ successful business leader တယောက်ဒီသူ့မှာအောင်မြင်တဲ့အညွှန်းကိန်းတစ်ခုရှိရ vision mission 2030 mission ရှိရ2025 mission ရှိရ mission ရအောင်မြင်တာအဲ့ဒီ mission ကိုရောက်ဖို့အတွက်ဆရာလူကနေရောက်လို့တယ်ဟာမင်းလူတရားလို့တယ်ဟေ့ okay ဆရာဒါဆိုလူတရားဖြစ်ငွေဘယ်လောက်လို့တယ်ဟာမင်းသိန်းပေါင်းတသောင်းအနည်းဆုံးလို့တယ်9000လောက်လဲမရမယ်ဒီ mission ကိုအောင်မြင်ဖို့အတွက်ဟုတ်ပြီရမယ် material ဘယ်လောက်ဟာတစ်နှစ်ကို1000လောက်ထုတ်မှရဒါမှမဟုတ်တသောင်းလောက် production လုပ်မှရ market ဘယ်လောက်လဲဟာမြို့အနည်းဆုံး10မြို့မှရောက်မှရဒါမှဒီ mission အောင်မြင်မယ်ဒါမျိုးဒါမျိုးဟုတ်ပြီနော်ဒါမျိုးဒါမျိုးတကယ်ဒီနေ့အားလုံးအားပေးစင်တာကအောင်မြင်တဲ့စီးပွားရေးတစ်ခုအောင်မြင်တယ်ဆိုတာကနော်ဆရာတို့အောင်မြင်တယ်ဆိုတော့နောက်ွယ်မှာအညွှန်းကိန်းတွေအများကြီးပါဝင်ပတ်သက်နေလူပေါင်းများစွာပါဝင်နေတယ်ငွေပေါင်းများစွာလက်ပတ်နေတယ်ထုတ်ကုန်ဝန်ဆောင်မှုပေါင်းများစွာလက်ပတ်ဈေးကွက်ပေါင်းများစွာနဲ့ရှေ့ဆက်ထားတယ်ဒါမှရည်မှန်းချက်အောင်မြင်တာတဲ့အောင်တချို့ကဂျမ်းမောက်အားကြမတ်စုကဘက်ကိုအားကြတွက်ကြည့်သူတို့ရဲ့ cost တွေနည်းတဲ့ cost မဟုတ်လောက်ထားလူပေါင်းတသိန်းဝန်ထမ်းတသိန်းရှိတယ်အလီဘာဘာမှာဟုတ်တယ်နော်ဆရာတို့ကျင်တာ market ကြည့် Facebook ရဲ့ market ရေးအတွက်တကဘာလုံး user ဘယ်လောက်ရှိတယ်ကဘာလူရဲ့၄ပုံ၂ပုံတော့သုံးတယ်အဲ့တော့မအောင်မြင်မဲနေမလားဒီ mission เนี่ยဘယ်မအောင်မြင်မဲနေမလားကဘာလူရဲ့၄ပုံ၂ပုံဆိုတာနည်းတဲ့အားမဟုတ်အဲ့ဒီ၄ပုံ၂ပုံရဲ့အားကိုရရှိသွားတဲ့ပတ်စံတွက်ကြည့်ပေါ့တွက်ကြည့်အဲ့ဒီမှာထုတ်လုပ်ဝန်ဆောင်မှုကဘာလုံးရဲ့၄ပုံ၂ပုံဝန်ဆောင်မှုပေးတဲ့ဒီ market size ဒီရည်မှန်းချက်ဘီလီယံတော့မဖြစ်ဖဲနေမလားအဲ့ဒါလူတွေအောင်မြင်နေဆိုတာလူအောင်မြင်တာမဟုတ်လောက်ရက်ကအောင်မြင်တာမှတ်ထားမယ်လူအောင်မြင်တာမဟုတ်လောက်ရက်လို့ခေါ်တဲ့အရာအောင်မြင်ဒီနှစ်ခုပေါင်းမှအတန်ထွက်တယ်အဲ့တော့အောင်မြင်ခြင်းရှားကအတန်အယုံဆိုင်ပါအလုတ်ကိုအယုံဆိုင်ရအလုတ်လုတ်တယ်စကလုံးတစ်လုံးမှတ်ပါလုတ်နိုင်ဖို့အရေးမကြီးဘူးလုတ်တတ်ဖို့အရေးကြီးတယ်လုတ်နိုင်တဲ့သူမအောင်မြင်ဘူးအခုလို့လုတ်တတ်တဲ့သူအောင်မြင်တယ်လူပဏျောင်းနဲ့ငါလုတ်လုတ်ပတ်ဆောင်ဘယ်လိုရှာမလဲထုတ်လုပ်ဝင်ဆောင်မှုကိုဘယ်လိုပွားမလဲဈေးကွက်တွေကိုဘယ်လိုဆက်သွယ်ရှိတ်ဆက်မလဲငါမင်းရှင်းကိုရောက်ဖို့အတွက်ဘယ်လို strategy နဲ့သွားမလဲလုတ်တတ်တဲ့သူအောင်မြင်လုတ်နိုင်လို့အောင်မြင်နေတာမဟုတ်ဘူးလုတ်တတ်တဲ့သူတွေအောင်မြင်သွားတာဖြစ်ပါအဲ့တော့ဆရာတော်နိုင်ငံမှာလူတိုင်းကိုစီးပွားရေးအောင်မြင်စေချင်တယ်။စီးပွားရေးအောင်မြင်ဖို့အတွက်လို့ပြောရင်ပြောနေုံနဲ့မရအောင်။အလုပ်များများလုပ်တဲ့သူကဒါပြေးတာ။နော် theory သိနေုံနဲ့မရအောင်။ client business management အခုဆရာစင်သင်တာဒီ theory မဟုတ်လက်တွေ့လုပ်ကြဘူး။ပေါင်းကြည့်ကိုယ့်ရဲ့အညွှန်းကိန်းကိုပေါင်းကြည့်။ငါမှဝန်ထမ်းနောက်မှလူပဏျောင်းရှိပြီ။ငွေဘယ်လောက်လက်ပတ်နိုင်ပြီလဲ။ကိုယ်ဘယ်လောက်ထုတ်လုပ်ဝန်ဆောင်နိုင်ပြီလဲ။ကိုယ့် market တနိုင်ငံလုံးဘယ်လောက်ရှိနိုင်ပြီ။ဒါဆိုကိုယ့် mission ဘယ်ကိုရောက်အောင်သွားမလဲ။ဒါရှိရင်တဲ့တဆင်ဆရာစင်ဆရာစီးပွားရေးဘေးရင်ဟောနေစရာမလို့ business ဘေးရင်တော့ဟောစရာမလို့အားလုံးအောင်မြင်နေမှာเนาะအဲ့တော့ business ဘေးရင်မဲ့ထားတယ်အညွှန်းဟောကိမ့်မယ်เนาะဆရာတို့အားလုံးအတွက်အညွှန်းကိမ့်နေပဲအဲ့တော့အောင်မြင်အောင်ကြိုးစားကြဟုတ်ပြီအဲ့မှာဆရာ theory တစ်ခုကိုအားလုံးမျှဝေအားပေးစေချင်တာမေတ္တာအားဖြင့်အားလုံးမျှဝေပေးချင်ပါတယ်မေတ္တာအားဖြင့်ဟုတ်ပြီအဲ့တော့80-20 rules ရမှတ်မယ်เนาะဆရာတို့ကျင်တာ80-20 rule ရအဲ့တော့ဆရာတို့အံပါတစ်လုံးရှိတယ်အားလုံးအံပါတစ်လုံးရှိတယ်ကဲနည်းနည်းပြန်ပြီးတော့မိကွန်းလေးမေးကြည့်လားအံပါတစ်လုံးလဲအံပါတစ်လုံးအံပါတစ်လုံးအားလုံးပါအားလုံးပါဆရာအံပါအံအားလုံးဟုတ်ပြီအားလုံးနံပါတ်1အံမန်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 လာလာမန်မတ်တီပါဆရာလူလူမတ်တီရယ်material market mission ဟုတ်ပြီเนาะ mission အရေးကြီးတယ် mission ဟုတ်ပြီ okay အဲ့တော့ဒီရည်ရွယ်ချက်တစ်ခုအောင်မြင်ဖို့အတွက်လို့ဆရာအဖြစ်ပြောရင်ဘာလို့လဲလို့ပြောရင်အဲ့မှာ management လိုအပ်လာ
ဟုတ်ပြီလူတချို့ကဘာကြောင့်မောင်းမြင်လဲဆရာကျွန်တော်လည်းလှုပ်နေတာပဲလေမန်းနေမန်းဟုတ်တယ်အားလုံးကလှုပ်တယ်စရုပ်နိုင်ငံမှာမလှုပ်ဘူးလားဆိုတော့လှုပ်တယ်တော်တော်စရုပ်ကလှုပ်တဲ့ကိုင်းတဲ့အခါမှာသူကဘာရှိလဲလို့ပြောရင်ဒီ TOD နဲ့မညီတာဖြစ်နိုင်တယ်ဆရာတော့ဒါလေးနည်းနည်းဟောကိန်းထုတ်ပေးခြင်းတယ် business meeting ပေါ့အဲ့တော့ဟောကိန်းလေးထုတ်ရမယ်ဆိုရင်80 20 TOD ရအချိုးမကျတာဖြစ်နိုင်စရုပ်ရေဆိုတာ H2O လို့ခေါ်တယ်အချိုးကျမှာရေဖြစ်တယ်ဟန်ချက်ညီရတယ်ရာသီဥတုဟန်ချက်ညီမှာကဘာကြီးကလက်ပတ်နေရထွက်ရှင်တဲ့အချိန်ထွက်လို့မရလေရလည်းတိုက်ရှင်တယ်လို့တိုက်လို့မရရေရလည်းတက်ရှင်တဲ့အချိန်တက်လာလို့မရသူ့ရဲ့အချိုးကျလက်ပတ်နေမှာကဘာဆိုတာစိမ့်လန်းစုပ်ပြေတယ်အဲ့တော့ဟုတ်ပြီလူဆိုတာမြေတွေပဲငွေဆိုတာရေပဲမိုးရွာသည်ပုံမှန်မိုးရွာမှာအရေးရမက်တီရီရဲ့နေလိုပဲအချိန်မှထွက်နေဖို့လိုတယ်မနက်မိုးလေးနေထွက်ပုံမှန်ထွက်နေမှရမယ်သူ့ရဲ့ DUD ပြအောင်12နာရီဆိုအလဲကိုရောက်မာကတ်လေလိုပဲတကဘာလုံးဖြန့်ကျက်နေမှအသက်ရှူလို့ရအဲ့လိုပဲစရုပ်အားလုံးအချိုးကျမှအောင်မြင်တယ်ကဘာဆိုတာဒါကြောင့်စီးပွားရေးမှာလည်းအချိုးကျရလာပြန်ထွက်ကြည့်ပေါ့တချို့ကလူတွေအဆင်မပြေဘူးဆရာသူ့တေသနာပြုကြည့်တယ်ဒါလူအချိုးမကျအောင်တချို့ကငွေအချိုးမကျအောင်ပတ်စံကုန်သွားလို့ခန်းသွားတချို့ကမက်တီရီအချိုးမကျအောင်မထုတ်နိုင်ဘူးတချို့ကလည်းပုံနေတဲ့ပစ္စည်းတွေတချို့ကအချိုးမကျအောင်မာကတ်မရအောင်တချို့ကမာကတ်နေနဲ့ပတ်သက်ပြီးတော့အခုကာလနဲ့ပတ်သက်ပြီးတော့မာကတ်တွေမာကတ်တွေမလုပ်နိုင်ဘူးအဲဒါမျိုးတချို့ကကြတော့လဲမစ်ရှင်ကရည်မှန်းချက်ကောင်းမရှိဘူးကိုဘယ်လိုလုပ်အောင်မလဲဒါတွေကိုရည်ရွယ်ချက်ကောင်းကောင်းမရှိတဲ့အတွက်ဟောဒါမျိုးဖြစ်နေအချိုးကျမအောင်မြင်တယ်ကဘာကြီးဆိုတာအဲ့လိုပဲစီးပွားရေးဆိုတာအချိုးကျဖို့လိုပါ ratio လို့ခေါ်တယ်ဒါကြောင့်80-20နေရာမှာ TOD ရ80လောက်တဲ့သူက20ပဲရမယ်တဲ့20လောက်မှ80ပြန်ရမယ်အဲ့ဆိုသလိုပဲတချို့ကလူအတွက်ပဲများစွာထည့်သွင်းစဉ်းစားနေရင်80လောက်နေရင်တော့20ပဲရငွေလဲနေနေမယ်မာကတ်လဲအားနေနေတချို့ကကြတော့မဟုတ်စရာပတ်စံမရှိလို့ပတ်စံမရှိလို့လူရှိတာအောင်မေ့နေဈေးွက်ရှိတာအောင်မေ့နေကိုထုတ်နိုင်တာအောင်မေ့နေဟုတ်ပြီနော်ဒီပတ်စံကို80ရောသောအယုံစိုက်မိနေဒါမျိုးဒါမျိုးလဲဖြစ်နိုင်အဲ့တော့စဉ်းစားရမှာက80 20အရစဉ်းစားရမှာကဒီနေ့အားစပြီးတော့20ပဲအယုံစိုက်20အယုံစိုက်တဲ့သူက80ကိုပြန်ရဆင်းရလူအရေးကြီးတဲ့လူ20ပဲအယုံစိုက်တော့ပြီငွေအရေးကြီးတဲ့20လက်ပတ်နိုင်နေတော့ပြီမက်တီရီအရေးကြီးတဲ့မဖြစ်မနေထုတ်လို့ဝင်ဆောင်မယ့်အရာရှိရင်တော့ပြီအကုန်မထုတ်ပေးနိုင်အောင်မှတကယ့်ကို best selling product တွေထုတ်ပေးနိုင်အောင်အရောင်းအားအများနဲ့ကောင်းတဲ့ product ထုတ်ပေးနိုင်အောင်ဟုတ်တယ်နော်ဒါအများနဲ့ထုတ်ပေးနိုင်အောင် market လူတိုင်းကဝယ်မှာမဟုတ်အရေးကြီးတဲ့အမားကန် market တွေရထိုင်ပြီးပြီရန်ကုန်မန္တလေးလောက်ကိုင်းထိုင်ရမင်းရှင်းကလည်းရေမှန်းချက်တိုင်းအောင်မြင်မှာမဟုတ်ကိုကြီးတဲ့အရေးကြီးတဲ့ point တစ်ခုအောင်မြင်ရပြီးပြီတော့ပြီအရေးကြီးတဲ့ key အဲ့တော့ဒီလိုမျိုး20ကိုအောင်ဆိုင်ရင်80ကိုပြန်အောင်မြင်မယ်မြန်မာသားတစ်ခုတည်း offer နေတော့ကြာမှာသင်ချာလဲကြာအင်္ဂလိပ်စာလဲကြာမှာမြန်မာသားတစ်ခုတည်းရနေတော့ကျန်တဲ့ဟာတွေကကိုယ်ဆွဲရှာအဲ့တော့ဒီနေ့အားလုံးအားပေးချင်တာဒါကဘာ management TOD နဲ့ပြန်တွဲကြည့်ပါအောင်မြင်တဲ့ management သမားတစ်ယောက်အနေနဲ့သူက80-20ကိုကောင်းကောင်းနိုင်ရအောင်ဒါကြောင့်ဆရာတို့အများနဲ့သုံးသပ်ပါဆရာနောက် point မှာဒါလေးကိုအကြံပေးပါနော်ဆရာနောက် point ကျရင်ဒါလေးတွေကိုဆရာအနေနဲ့ဒါအကြံပေးပါမယ်နော်အဲဆရာတို့အဲ့မှာဒီ80 20ရအာဆရာတို့ကအဲ့ဒါကိုဖြစ်နိုင်ရင် master plan ဆွဲထားပါနော် master plan ဆွဲထားကြည့်ပါဥပမာ man ဆိုရင်ငါလူဘယ်လောက်ထုတ်မယ် man นี่ဆိုဘယ်လောက် material ဆိုဘယ်လောက်ထုတ်မယ် market ဆိုရင်ဘယ်လောက်လုတ်ကြည့်ပါဥပမာကိုယ်လုပ်ငန်းဘယ်တော့အစတယ်လဲအဲ့လိုလုတ်ကြည့်ပေါ့2020အဲတက်မှာတော့ဘယ်လောက်2023ဆိုရင်ဘယ်လောက်ငါဘယ်လောက်လုပ်မယ်2023ဆိုရင်ဘယ်လောက်2024ဆိုရင်ငါဘယ်လောက်သွားမယ်2025ဆိုရင်ငါဘယ်လောက်သွားမယ်လုတ်ကြည့်ပေါ့အဲ့လိုမျိုးအညွှန်းငိမ့်နေတယ်လူတွေရဲ့ငွေတွေရဲ့အဲထုတ်လုပ်ဝန်ဆောင်မှုတွေရဲ့ဈေးွက်တွေ ratio ချကြည့်အဲ့ဒါကိုယ့်ရဲ့ mission ဖြစ်ရဒါကဘာလဲဆိုတော့ future plan vision mission ဖြစ်ရပြီးရင်ကိုယ့် company level ကို company ရနေပြီးတော့မှ partner ship အများနဲ့ sign တဲ့ company ပြောင်းမယ်ပြီးရင် public အများပြည်သူအားလုံးနဲ့ပိုင်တဲ့ public ဟို share ပေါင်းများစွာထုတ်ရောင်းလို့ရတဲ့ထီသွားဒီလိုရည်မှန်းချက်ကောင်းနေရှင်အောင်မြင်နေအောင်မြင်ဒါလေးပါเนาะအဲ့တော့ဆရာအနေနဲ့အလုပ်လုပ်တဲ့အခါအဲဒီလိုပေါ့เนาะအညွှန်းကိန်းအနေနဲ့အလုပ်လုပ်တဲ့အောင်ကြိုးစားပါအညွှန်းကိန်းအနေနဲ့အောင်မြင်အောင်အလုပ်လုပ်တဲ့အောင်ကြိုးစားပါဒါကြောင့်အားလုံးကဒီ fight and the အောင်မြင်တဲ့စီးပွားရေးအားလုံးတို့ရဲ့တကယ့်ကိုเนาะဟိုဘယ်လိုခေါ်မလဲယတနာတိုက်ကိုရောက်စေနိုင်တော့လမ်းပြမြေပုံပဲလူငွေထုတ်လုပ်ဝင်ဆောင်မှုဈေးကွက်ကိုယ့်ရဲ့ရည်မှန်းချက်ပန်းနဲ့ဒီ၅ခုပေါင်းဆက်သွားရင် fight in one ဆက်ဆက်ဖြစ်ပါအဲ့ဒါလေးပါနော်အဲ့တော့ဒါလေးဆရာအနေနဲ့လေးစားရှင်းခင်ဆိုတာဥစွာလေးအားပေးပါတယ်ဒါလေးအဲ့တော့ဒါလေးဆရာအနေနဲ့လေးစားဆိုအားပေးပါတယ်နော်